ရင်ပြတာဖြစ်တဲ့အတွက်တာဘွားမရှိဘူးဗျဟုတ်တယ်ဆိုတော့ဒီမှာလေသူတို့ lane လေးနေရာပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင်လည်းဒလားသူ register slash ဒီ lane shake ကရဲ့နဲ့တောက်လျှောက်ထိန်းမိတာလားဆိုတော့သူတို့ဒီ lane မိုင်းမှာလည်းတူးချင်းစီကစာသွားပြီးတော့ကောင်းနေရယ် stage နဲ့ sano တွေ့တဲ့အချိန်မှာလည်း stage က sano တော်လေးနှိမ်ထားနိုင်တာလေးလည်းတွေ့ရတယ်ဒီ objective fight တွေမှာလည်း heavy spin နဲ့ sasha ကဒီတစ်ဖက်က jungle လောက်သူတော်တော်လေးဆိုတော့ထိန်းမိထားတာလည်းတွေ့ရတယ်ဗျဟုတ်တယ်เนาะ sasha ရဲ့အကောင်ကလည်းသွားရှုပ်လို့တော့မရဘူးတော်တော်လေးကောင်းတယ် stage ကလည်းသူ့ရဲ့ signature hero cloud ကိုပါထပ်ပြီးတော့ရရှိလာတာဆိုတော့တော်တော်လေးလည်းကောင်းတယ်ဒီဘက်မှာ nico ရဲ့ molina တွေကလည်းတော်တော်အာရုံနောက်တာဗျတစ်ဖက်ကဝင်တိုးလို့လည်းမရသလို molina brazil နဲ့လည်း damage တွေအများကြီးလည်းပေးသွားခဲ့တာ stage ကဒီဘက်မှာတော်တော်ပြေးရတယ်ဟုတ်တယ်ခုနကတော့ပြန်ပြီးကြည့်မယ်ဆိုလို့ရှိရင် heavy spin နဲ့ sasha ကတစ်ဖက်ကစာနိုသူကရောင်းထုတ်ပေးတာရောင်းထုတ်ပေးတဲ့အချိန်မှာစာနိုကလည်းမရရောင်း purify နဲ့ပြန်ဝင်တယ် skate 2တွေပြန်လှည့်ပြီးတော့ဝင်တယ်ဒါတော့မှအလွတ်မပေးဘဲနဲ့ဒလားမရရောင်း tower ရဲ့ထီကိုဒိုက်ပြီးလိုက်တက်တဲ့အပိုင်းလေးဆိုလို့ရှိရင်လည်းဒါသူတို့ဒီဘွဲကို totally serious ထားတဲ့ပုံစံတော့တွေ့ရတယ်ဗျဟုတ်တယ်ဆိုတော့လောလောမှာလည်းကျွန်တော်တို့ဒါ playoff round 1ဒီပွဲစဉ်မှာဒီပွဲစဉ်ကိုတက်ရောက်ရင်တော့မှကျွန်တော်တို့ Bamis Go အနေနဲ့ကဒါ dollar 2000ခွဲရပိုင်ဆိုင်နေပြီဆိုတော့ဒီတစ်ဆင့်ကိုဖျက်ချော်ပြီးတော့ quarter final stage ကိုတက်ရောက်ရမယ်ဆိုတော့ dollar 3000ဝဲတော်လေးကိုများတဲ့ပမာဏအောင်တော့เนาะပိုင်ဆိုင်ရမှာဗျ3000ဝဲတော့တည်ကြတယ်အိတ်ထဲလို့ရအိတ်ထဲလို့ရပြီเนาะအိုက်ထက်ပုံမြင့်ဘွားတော့အာဂျူတော့ဖျက်ကြော်မှာတော့ရမှာအာဂျူဆိုတော့ကျွန်တော်စိတ်ဝင်စားစရာကြီးဆရာကြီးနဲ့ပြန်တွေ့ရအောင်ဆရာကြီးနဲ့ပြန်တွေ့ပါเนาะအိုက်ပွဲတော့တော်လေးကြီးကောင်းမဲ့ပွဲတော်ဆိုလည်းမမအောင်ဗျဟုတ်တယ်ဆရာကြီးနဲ့ပြန်ပြီးတော့တွေ့ရတော့မယ်ဗောနောမြန်မာ coach နဲ့ကျော်တာမြန်မာအသင်းနဲ့ပြန်ပြီးတွေ့မှာလေးကိုလည်းကျော်တာကြည့်ရကြည့်ကျင်သေးတယ်ဗျဟုတ်တယ်ကဲအဲ့တော့ကဲသူတို့ဒီပွဲလေးမှာတော့အဓိကခက်ခဲ့တယ်ဆိုတော့လေရေယိုနေချားတွေကလည်းကွာတော့ကွာပဲမလိန်နာချင်းချင်းပြန်မြောက်ကြည့်ရမှာဆိုလို့တစ်ဖက်ကအာဒီပေါ့ဒမေ့ဂျ်တွေပေးနိုင်တယ်ဆိုမလဲတစ်ဖက်ကကျတော့ best damage ပြီးပေးမဲ့နနာရရှိရေပြီးတော့မိုလီနာကတော်တော်လေးအာရုံနောက်ရတယ်အဲ့တော့နီကိုနေတဲ့ဒီပွဲမှာ mage တွေကန်လာခဲ့ဆိုရင်နောက်မှာတော့သူရဲ့ damage တွေတော်တော်လေးလည်းကောင်းနိုင်ခဲ့သလိုဒလားဗဒယ်အဲ့လောက်ကြီးမပါအောင်ဆိုမလဲသူပါတဲ့ဗဒယ်ဒီ fight မှာကတော်တော်လေးကောင်းကြတယ်ဟုတ်တယ်ဆိုတော့အာလီမာတွေကတောက်လျှောက်ကြည့်မယ်ဆိုကျွန်တော်တော်တော်လေးကိုလည်းတာတာဗျဒီဘလင်းကလည်းသူ့ရဲ့ပေါ်နေချာကြီးနဲ့တောက်လျှောက်ဒီဒါမေ့ဂျ်တွေလိုက်ပေးနေတယ်ဆိုနီကိုကလည်းအာလီဘိုင်းမှာလည်းသူ့ရဲ့အာဖင်ရှစ်ရှဲလ်စ်ရိုက်ကြီးနဲ့ဒါမေ့ဂျ်တွေလိုက်ပေးနေခဲ့တာဗျဖန်လည်းကောင်းတယ်เนาะအော်ဖန်လည်းကောင်းတယ်တော့ပြီးတော့ရှုပ်လို့လည်းမရဘူးအပရီဇော်ဘွားရဲ့ဒါမေ့ဂျ်ကတော့ဒီရဲ့ဒါမေ့ဂျ်စပယ်အများကြီးရှားတာဖြစ်တဲ့အတွက်နီကိုကတော်တော်လေးတော့ဒီဘက်မှာမေ့ဝါခဲ့ရဗျသူတို့အာလီကြီးလေးတော့ကောင်းကျင်အောင်စောင်းနေရဗျเนาะအဲ့တော့သူတို့ဒီကအာလီကြီးဟီးရိုးနေချာရောက်သူတို့အာဒီအตาကြီးဆော့ပြီးတော့ဆော့ပြီးတော့စူးစမ်းနေရဆိုမလဲကံကောင်းရတခုကဘာမစ်ဂိုးစီမှာလဲအာလီဟီးရိုးတွေရာရှိနေတာဗျဘက်ကီတိုတွေကတောက်လျှောက်ကောင်းမိတာပြီးတော့အဓိကဒလားလိန်းရိုတေးရှင်းရာလုံးဝမိုက်တယ်ဗျတိမိတ်ဘယ်တယ်ဆိုင်တော့မယ်ဆိုတာသူကရောက်ပြီးတာတစ်ဖက်ကစာမတ်ထပ်ပို့ပြီးတော့မြန်တယ်ဗျအဓိကမင်းလေးရဲ့ဘယ်တယ်တခုကကျွန်တော်တော်တော်လေးအဲ့ဟိုကဒလားဘေးနားမှာချက်ချင်းရောက်နေပြီးတော့သူတို့ဟီးရိုးခေးထက်ယူသွားခဲ့တာလေရတော့အာဒလားအနေနဲ့လိန်းရိုတေးရှင်းကိုအကောင်းဆုံးလုပ်ပေးခဲ့တာတော့တွေ့ရတယ်ဗျအာဝေါ့စတေ့ချ်တွေမှာဒလားမစော့ခဲ့ရတဲ့ပွဲတွေကတော်တော်လေးများနေပြီသူကအသေးကြီးတွေမှာတော့သူနေနေဖြတ်တန်းခဲ့ရတယ်ဆိုမလဲသူ့ကိုဒီအာမင်းရက်စတာအနေနဲ့ပွဲထုတ်တဲ့ဒီအသေးနေနေတော့ရှားတော့ရှားရပြဗျဒါပေမဲ့ဘာမစ်ကိုနေရာပေးကြည့်ရပိုက်ပါဒလားရဲ့လက်စွမ်းကမခင်းရတဲ့ဘာတော့ပါရဗျတော်တော်လေးတော့ကောင်းတယ်ပြီးတော့ဒလာကိုသွားပြီးဖြတ်တဲ့အပိုင်းမှာလည်းရှေးထူရင်တော့ပြန်ပြီးပြေးသွားတာအဲ့ဒါကြီးကလည်းတော်တော်ဆိုးသွားတာနော်အဲ့ဒီနေရာမှာသာသူတို့ရားခဲ့မယ်ဆိုရင်တော့မှဒါတွစ်ဆက်ပိုင်းအနေနဲ့တော်တော်လေးကောင်းသွားမယ်ဆိုပေမဲ့လည်းဒလာကိုမရလိုက်တာတော်တော်လေးလည်းအချိန်ပုတ်သွားတယ်ဗျဟုတ်တယ်အာလီဂိမ်းနဲ့မစ်ဂိမ်းမှာကနီကိုနဲ့လိုက်ပြီးတော့ဖိုက်တာနှကောင်အကုန်မတွဲနေရ။အဲ့တော့ SBL lane နဲ့ဒီဂျန်ဂလာနှကောင်ဖြစ်တဲ့ဆာရှာကလည်းဒီ ambush လုပ်တဲ့အပိုင်းနေမှာဒီ offense လေးပြန်ပြန်စောင့်ပေးရတယ်တွေ့ရတယ်ပေါ့နော်။ဒီကောကလည်းတစ်ဖက်က ruby offense ကိုယူပြီးတော့သူ offense ဆွဲပြီးတော့တော်တော်လှတယ်။အဲ့ဒီဘိုင်းနေမှာဆိုလို့ရှိရင်လည်းသူဆွဲပြီးရတယ်အနောက်ကဒလာဝင်မဝင်တာနဲ့ဆာရှာအုပ်ပြီးသားပဲ။နော်ကူဖင်း aura တီးထက်လိုက်ပြီ။ဘာမစ်ကောကတော့နော်ရှေ့ကပွဲမှာတော့သူကတော့ aura တွေဘိုင်းနဲ့အကောင်းဆုံးတော့ဒါဆော့ခဲ့တယ်။နော်ဒီပွဲမှာတော့ဒါတစ်ဖက်ကstage နေနေကလည်းပြန်ပြီးကြည့်ရမယ်ဆိုရင်သူ့ရဲ့ signature hero bruno နဲ့ပြန်ပြီးတီးရဗျ bruno တော်မှာအမှန်တမ်းပြောမယ်ဆိုရင်သူ့တော့အရင် nerf ထားတာတော့မရှိဘူးဒါပေမဲ့ဒီ meta changes တွေဂျားထဲမှာပါတခြား match man တွေပို့ပြီးတော့ခေါင်းထောင်လာတယ်ပေါ့နော်ဒီဂျားထဲမှာတော့မှ bruno နဲ့အကောင်းဆုံးလုပ်ပြသွားတဲ့ stage ကလည်းဒီပွဲမှာတော်တော်ကောင်းခဲ့တာဗျဟုတ်တယ်ဆိုတော့သူ့ရဲ့ volley shot damage တွေကတော်တော်လေးကိုဒီပွဲမှာတစ်ဖက်သင်းကိုဒုက္ခပေးခဲ့ရအောင်လည်းတွေ့ရတယ်